iPhone မှာပါဝင်တဲ့ focus မှုကိုဘယ်လိုစတင်အသုံးပြုရမလဲဆိုတာပြောပြမယ်နော်။ဖာစနအချိန်တွေမှာ focus mode လေးကိုဆက်လက်လုပ်ထားဖို့အတွက်ဆိုရင်အရင်ဆုံး control center ကိုဆွဲချပြီး focus mode လေးကိုဖိထားလိုက်ပါ။ပြီးရင် ဖာစနကိုရွေးချယ်ပြီး choose people နေရာမှာကိုဝင်စေခြင်းတဲ့ phone contact တွေကိုရွေးချယ်လို့ရမှာဖြစ်ပြီးတော့ choose app မှာတော့ notice တက်စေခြင်းတဲ့ app တွေကိုရွေးချယ်ထားလို့ရပါတယ်။ကိုယ့်ရဲ့ personal အချိန်တွေအလုပ်ချိန်တွေမှာဝင်စေခြင်းတဲ့ဖုန်းတွေ notification တွေကိုပိတ်ထားတာကအလုပ်ကိုလည်းပိုတွင်စေနိုင်သလိုအားလချိန်တွေကိုလည်းပိုပြီးပြည့်စုံစေရပေါ့။ lock screen က wallpaper လေးကိုလည်းစိတ်ကြိုက် customize လုပ်ရမှာဖြစ်ပါတယ်။ focus mode လေးကို schedule လုပ်ထားဖို့အတွက်အချိန်နဲ့နေ့ရက်တွေကိုလည်းသတ်မှတ်ထားလို့ရသေးတယ်နော်ဒါဆိုရင်တော့ကိုဆက်လက်လုပ်ထားတဲ့ focus mode လေးကသတ်မှတ်ထားတဲ့အချိန်မှာအလိုရောက်လှုပ်ဆောင်သွားမှာဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်